ဒါတော့လည်း2549ခုနှစ်ဘောဓလက်တွေ1369ခုနှစ်သင်္ကြန်ဒီတော်တလင်းလာဆန်း9ရက်ဟောလားမြေကြီးဥပုပ်တော်ရင်လာဆန်း9ရက်နေ့မှာမာလီတော်ကနေရာဒီကဗေဒီဥရှင်ကြီးရဲ့ပုဂ္ဂိုလ်ပဒနာသင်္นานသားများအားလုံးကိုအဲ့လိုသုံးကြီးနဲ့တော့တွေ့နေတာကြာပြီကိုတွေ့ရတာဝမ်းသာဆုံးနေပါလေ။အဲကြောင့်ဘိက္ခဏီပြီးတော့သင်္ကန်းထမ်းပြီးတော့ကြွလာကြုံရပါလေ။ဒီနေ့ကစပြီးတော့ပေါ့ဒီတော့ကကိုလူခဲ့တာကိုပြန်ကြည့်ကြတယ်။ကိုခဲ့တာတွေကိုနှုတ်ပြီးတော့ရေးကြလာကြတဲ့ညီနာလေးတွေကဆံယူပြီးတော့ဘုရားနာမည်ကြီးပွားအောင်အဲ့ဒီလည်းကြီးဆက်လက်ပြီးတော့လူသားကြပါဆိုတာကိုဥစွာဝမ်းရောက်စွာပဲပြောနေပါလေဘုရားတို့တွေလည်းတခြားရေးစာတွေဝင်ခဲ့တာပါနားရတာသို့တော့အချိန်မတန်သေးတာလည်းပါတယ်ပေါ့နောက်အဲ့ဒီဆရာတော်များရဲ့ဝိနည်းမဟုတ်တာလည်းပါတယ်ပေါ့ဒီလည်းယူနေကြီးတဲ့တရားတွေနာမှာဘုရားတို့အန္တဘောကလွတ်ပါတယ်ဒါလေးပြောရပါအန္တဘောကလွတ်သွားရင်ကိုအများကြီးဝမ်းသာဖို့ကောင်းပါဥပမာတစ်ခုအရင်တော့ဒါနပြုပြီးဆိုရင်ငါကောင်းစားဖို့ပြုတာဒါပြီးတော့စဉ်းစားမယ်အခန်းဆိုလို့ရှိရင်ဒါနပြုတာတောင်မှဒိဋ္ဌိနဲ့လောဘရှိတိုင်းပြင်ငါကောင်းစားဖို့ဆိုတာကနောက်ဘဝချမ်းသာဖို့အဲငါကောင်းစားဖို့ငါဆိုတာဒိဋ္ဌိရှိနေတာကောင်းစားဖို့ကလောဘရှိနေတာအဲ့တော့အန္တဘဝနဲ့ဒါနပြုရတာကိုကြည်စမ်းပါရမီမထိုက်တော့ဒါနတော့ဖြစ်တယ်ရိုးရိုးဒါနပဲပါရမီမထိုက်တော့ဒါနဝိတောလည်းခုဒါဝိတုဒ္ဒရနဲ့ဝိတုရေးနေကြတဲ့တောက်ထွက်လာတယ်အဲဒါပါရမီထိုက်တော့ဒါနကဘယ်လိုလဲဒီတရားတွေနာပြီးတော့ပါရမီထိုက်တဲ့ဒါနပြုတတ်ပါဒါနပြုပြီးဆိုရင်သူကောင်းစားဖို့ဒါလို့မပါတဲ့အတွက်ကြောင့်သိပြုတ်သွားပြီဒါနပြုတယ်ကိုကောင်းစားဖို့ပါတဲ့အတွက်ကြောင့်လောဘပြုတ်သွားပြီအဲ့ဒါနမိဘတွေပို့တယ်ဘုရားတို့ဝိပဿနာဆိုတော့ညီဖို့ဆိုတာလည်းဆရာကြီးကြည့်ရပုံလို့ကျုပ်ရတင်တာကတော့မာနာမထားပဲနဲ့ညီမျိုးစုံနာကြည့်သူ့ကြည့်ပါရခြင်းနေပါလေအားလုံးညီကောင်းကြည့်တယ်သို့တော့ဝိညာဉ်ဆိုတာကြည့်အခုတင်ဒီလာကနေ့မှဒါဘုရားမနာပါဘူးဘုလိုနေတာသို့ရင်လာရန်3ရက်နဲ့နေစပြီးတော့ဟိုကျိုးစုမျိုးနဲ့နည်းလာရင်တိုင်းပေါ့အဲကျိုးစုမျိုးနဲ့ရေတောင်ရွာအတွင်းရေတောင်ကြီးတော့2ရွာပေါ့ဒီရွာမှာ3ညဒီရွာမှာ2ညဟော5ညအဒီပြန်ရောက်တော့ဒါသို့ရင်လာရန်9ရက်နေ့မှာသိညိုပြန်ရောက်တယ်အဲ့မှာပဲဒီကဖုန်းဆက်တာပေါ့ဆရာကြီးဘောတော့မဖြစ်မနေကြပ်ပြီးပါဆိုတော့အဲ့ဒါဟိုမှာသုံးသားတစ်ခုလည်းဖြတ်ပြီးပြရပါတယ်နောက်မနေ့ကဘုန်းနေတာမနေ့ပိုင်းတရားဟောပြီးတော့ဒီလိုခါတဲ့ဆက်ချင်းလာခဲ့ရတာအဲ့မှာအတင်းနေတော့ကဆရာတော်ကြီးဘာပြောတဲ့စကားလေးကိုပြည်တော်များဆိုပြန်လို့ဝင်ပါတယ်သိကြည့်ပါလေဆရာတော်ကြီးပါသူကိုယ်တိုင်လည်းပဲမဟာသင်ကြီးကိုကြားခံနေတဲ့ဆရာတော်ကြီးဘုရင်သွားပြီးတော့ညဟောတော့ဘုရင်နောက်ဆုံးညမှာအနာရဝိယကမောင်ကာလသောတာပန်ဒီဘုံဟောပြီးတယ်ဒီပါများကိုလည်းသင်္ကန်းဆောင်ပြီးခဲ့ပါလေဒီပါများဟာလူသားသမီးကိုဤဥစ္စာအမွေဤဥစ္စာအမွေဆံမြင်တိုက်တာအမွေတွေလောကီအမွေတွေပေးလို့လည်းမလုံးတော့ဘူးလောကဓာအမွေဓမ္မအမွေပါပေးမှတကယ်အထက်နှန်းသားမိဘအကောင်းဆုံးမိဘနေရာရောက်တယ်ဆိုတာကိုကျွန်တော်အဲ့မှာဟောကြားခဲ့တယ်ပေါ့နမူနာလည်းပြခဲ့တယ်ဟိုရှောင်းစရာပေါ့နော်မိဘနဲ့ဆောင်းစရာမိဘရှောင်းစရာမိဘကတော့ဝိကာရမင်းပေါ့သူကတော့သောတာပန်ပဲဒါပေမဲ့သူကအစာတသက်ကိုသောတာပန်ကြီးအောင်သူလုံးမပြီးခဲ့ဘူးတရားနာတော်လေးကြီးမပြီးခဲ့ဘူးအဲ့တော့သူကအစာတသက်ဟာဒေဝရနဲ့ပေါင်းပြီးတော့လူမကြီးဖြစ်ပြီးတော့သူ့ဘာနဲ့လဲသူကသူသားကိုနာအမွေပေးဖို့ပဲသူအောင်ပြုထားတယ်ဝိကာရမင်းငါကဟာဘယင်ပြရမယ်နန်းတော်ငါပေးမယ်ဒီကတော့မလုံးတော့ဘူးလေအဲ့ဒီဒီဥစ္စာလောကီအ
အတန်းပညာတွေကအသုံးမချတဲ့အဲ့ဒီသားငယ်သမီးငယ်ကိုအပေတော်ချပလိုက်ပြီဓမ္မမူရဘယ်တကာပိတ်တယ်ဒါကြောင့်သူဟာအဇာနတဆိုတဲ့သားကိုအာမိကလို့ခေါ်တဲ့ပြည့်စည်အမွေပဲပြီးပြီးတော့ဓမ္မအမွေမပြီးတဲ့အတွက်ကြောင့်သူသားလည်းငရေကြတယ်သူလည်းအသက်ခံအဲ့လိုဖို့ရကတော့အနာတဝင်ပေါ့နာရမင်းလည်းကြောင်းတကာသောတာပန်သုဒ္ဓအယေလမပဲမှာလေလွင့်သူသမီး၃ယောက်သောတာပန်တည်အောင်လုပ်ပြီးတယ်သူသမီးအငယ်ဆုံးသူ့မနာလေးကိုဒါရကကောင်ကြည်သွားတယ်အနာတဝင်ရဲ့ဓမ္မမှုတည်တယ်မှုသူကအိမ်မှာတနေ့နာငါ2000ဆုံးကနေတဲ့တခါကြီးပါနည်းနည်းတော့တခါကြီးမောပေါ့တရားတရားမှာအဲ့တော့သူလာကြတော့ရက်တော့ဖဲရိုက်ဖရာတရားတစ်ခါမှမနာဘူးရတယ်ပတ်စံပြီးတရားနာတယ်ဒီပါမယ်သူကိုအဲ့ဒီတရားပြီးတော့ကြောင်းသွားတယ်ဥပသွားဆောင်ဘောကောင်သမုဒ္ဒရာလူကျွန်တော်ကြောင်းသွားတယ်ကြောင်းထုတ်ပြီးတော့ညနေပြန်လာကိစ္စမီတရားပေးလာခဏဥပုကြီးကိုလိုက်ပြီးတော့ကြောင်းနဲ့ရင်ပါသွားလဲကြမှာဆင်းတယ်တော့ဒီတရားနာပဲနှမ်းမီအောင်နာနှမ်းမီလည်းငါ့ကိုပြန်ပြီးတော့ငွေ1000ပေးမယ်ဆိုတော့ဟောကောင်ငွေ1000ပေးနေတရားနာတရားလည်းတော့တော့တာမှကြည့်ရောကျွန်တော်ဦးကဒီဇလန်ကိုဟောတာမဟုတ်ဘူးနော်ဇလန်ကြီးကကျေးထားပြီးတော့မောင်ကာလသောတာပန်ကြည့်ဖို့မက်ခင်ရှိပါဝင်သွားဖို့သစ္စာလေးပါဆက်ဖို့အသေးသေးပေါ့ပြီအနောက်လည်းဒီမှာကျုံနာပါလေဒီမှာတော့သိရှိပါအဲ့ဆရာတော်ကြီးကဒုလေးเจ้าနဲ့နာတာပေါ့တရားဝပြီးသွားကနေတော့ကတော့ကြတော့လေတိုင်းတိုင်းလေးလေးကိုပြောကြတယ်ရှင်ဘုရားဟိုတဲ့ဒီပြီးတော်ကြီးကအမြဲတမ်းပြင်ပါလေဘယ်ခါရောက်ဒီပြီးတော်ကြီးရောတဲ့တရားသာဟောပြပါဗျာဝိနည်းဆိုတာရှိတယ်တဲ့ဒီလိုဝိပဿနာပြရမယ်လို့ဒီလိုလိုပြပြီးတော့မကျွတ်တဲ့ပုဂ္ဂိုလ်တွေအများကြီးရှင်ဘုရားနဲ့ကြမှာကျွတ်မဲ့တရားတော်မှတွေဒီမှာအများကြီးရှိပါတယ်ဒါကြောင့်ဒီဘက်ကိုရောက်ရင်အမြဲတမ်းပြီးတော့ရွာเจ้าမှာနေလုံး9ည10ညဒီတရားကိုဟောပြီးဖို့သိကြောက်ပါကျွတ်တဲ့နေတာကဒီလိုဝိနည်းနှမျိုးရှိတယ်ဗုဒ္ဓဝိနည်းနဲ့တာဝကဝိနည်းဗုဒ္ဓဝိနည်းကဘုရားကိုယ်တိုင်ပုံမှသောတာပန်ဒီမှာပုဂ္ဂိုလ်ကဗုဒ္ဓဝိနည်းအခုဘုရားမရှိတော့ဗုဒ္ဓဝိနည်းမရှိတော့တာဝကဝိနည်းမြတ်စွာဘုရားတတိတာဝကတွေဟောတဲ့တရားကိုနာပြီးတော့ကျွတ်တန်းဝင်ရပုဂ္ဂိုလ်တွေပဲကျန်တယ်ပေါ့အဲ့တော့ကိုကဘယ်ပုဂ္ဂိုလ်ရဲ့တရားကိုနာပြီးမှကျွတ်တန်းဝင်ကိုမသိနိုင်အဲ့ဒါကဆွဲတယ်ဟာငါတို့ဆရာတော်ကြီးရဲ့ရဟန္တာကြီးငါတို့ဆရာတော်ကြီးတရားနာမှပဲမဲ့ညံဝင်ရရကျန်တဲ့ဘယ်ဆရာဟောဘယ်ဆရာတော်ဟောနာရင်လည်းကအပူပဲဆိုရဲမှားရင်းနဲ့အယူဆကိုလက်ခံပြီးတဲ့ပုဂ္ဂိုလ်တစ်ပါးပြိမှတွေ့ရလို့သူလည်းအဲ့ဒီမှာဝိပဿနာထားလိုက်ဒီကိုဖွင့်တယ်ကိုဦးဇင်းရေးတာနဲ့ခလန်းလန်းမှာပေါ့လေဒီပါရင်တော့ပွားပါတယ်အဲ့တော့ဦးဇင်းကတော့ဟိုတရားပြပုဂ္ဂိုလ်ချင်းတူတူပဲလေသူလည်းပဲလူနေလူဟန်နဲ့တရားရအောင်ပြဦးဇင်းလည်းပဲဒီဆရာကြီးနေနဲ့တရားရအောင်ပြတာအဲ့ဒါတခါတော့ဦးဇင်းကြောင့်ဘုရားလေးပါအဲ့မှာသွားပြကိစ္စကြုံတော့ဦးဇင်းကြီးတဲ့မတ္တဘုရားနဲ့ညာစာဟုတ်ဒါလည်းမလို့ဆရာကြီးတရားတွေနာပြီးတော့ရေးနိုင်တာပေါ့လေဟိုကောင်းသွားတာပေါ့ဒီစာဟုတ်တာအဲ့ဒါလေးကြာလို့သူခိုင်းတော့ဓမ္မခံမှုလေဓမ္မခံတဲ့ချိန်သူကစကားလုံးနဲ့ရန်တွေ့လိုက်သေးတယ်ဒီစမ်းတရားကြဆရာတော်ဖြစ်ပြီးတော့မင်းတို့ဘုန်းကြီးကယဟန်နာမို့လို့လားတဲ့မဖတ်နိုင်ဘူးလေစာမျိုးငါတို့ပြတဲ့ဘုန်းကြီးကယဟန်နာလေယဟန်နာကာနာဖတ်တယ်ယဟန်နာတရားပဲနားတယ်ဒီလိုဆိုလိုက်အဲ့လိုစကားပြောပြီးဆိုရင်အဲ့ဒီကိုယ်ရဲ့တဏ္ဍာမှာဒေါသနဲ့မာနတွေဘယ်လောက်ရှိပါလဲပြောတဲ့အခါမှာသူ့ကိုဒေါသပိဋိကာနဲ့မာနပိဋိကာနှိမ့်တဲ့နေသူမသိလိုက်ဘူးသူတို့ထင်တာကတရားထုတ်တယ်လို့မျက်စိထွက်ပြီးတော့သုံးသပ်မှလည်းမဟုတ်ပါဘူးပိဋိကာဆိုရုပ်စဉ်းစားကြည့်တယ်လျှောင်းဆိုင်ရက်သွားအိယာဝလေးပါလည်းမဖြစ်ဘူးလားဖြစ်တဲ့ချိန်မှာကြားရမှတ်တာထိုင်တဲ့အချိန်လေးမှာပိဋိကာပေါ်တာမဟုတ်ဘူးအခုသူ့ကိုဦးရင်းတတိယပါတောက်ပြီးတဲ့အချိန်မှာသူကမင်းတို့ဘုန်းကြီးရဟန္တာလားဘာနဲ့လမ်းပြီးတဲ့အချိန်မှာဒေါသပိဋိကာသူ့ကိုမလောင်ဘူးလားအဲ့ဒီမှာသူ့လိုက်ဟောကဒေါသရှိနေပါလားပြလိုက်တာဟာမတ်ကျင်တယ်အဲ့လိုပြလိုက်တဲ့ဒေါသပြေသွားကြတာမိစ္ဆာလူကြည့်ပါလားဒီမှာငါမာနာကြီးနေပါလားဒီလိုလေးငယ်ငယ်လေးငါအသက်ကြီးတယ်သူ့ကောင်ကဖတ်ရမှာဖတ်ဘူးဆိုပြီးဟာမာနာပဲငါကလည်းမာနာပြည့်နေပြီလို့ပြလိုက်တာဟာဒုက္ခတစ်ဆောင်ရှိတာမတ်ကျင်တယ်အဲ့ဒီမှာမာနာပြည့်တာပြေသွားတယ်ဒီနဲ့သူကသူများတာတရားပဲနဲ့သူ့ကိုယ်သူဒေါသနဲ့မာနနဲ့တည်းသူမသိလိုက်ဘာလို့စိတ်ကိုကောင်းတယ်ပြောရနေတာကဘုန်းကြီးပြောလိုက်ပါတယ်သူနဲ့ဆက်တဲ့တရားဓမ္မတွေအဲ့ဒါတရားဓမ္မတို့လို့သူတို့ရဲ့ဆရာတော်ကယဟန်နာမို့လို့
ယန္နာပြတဲ့တရားမရပါဘူးဒီဘုဒ္ဓလင်ကလည်းတရားရတာအများကြီးပဲယန္နာပြောနေကြလို့မြတ်စွာဘုရားဘုရားတရားတဲ့ပုဂ္ဂိုလ်ကြောင့်မှမရှိဘူးတော့လို့ဘုရားတရားနာတဲ့ရင်မနဲ့ကိုယ်လည်းမသိနဲ့လို့မရတဲ့ပုဂ္ဂိုလ်တွေအများကြီးဥမာတစ်ခုပြမြတ်စွာဘုရားညီတော်လို့အာနန္ဒာညီတော်ရင်းမြတ်စွာဘုရားတရားကြီးအကုန်ကြီးမှနာတဲ့ပုဂ္ဂိုလ်တော့မသိဘူးဘုရားနာမှာပြတယ်ဘုရားတရားအမြဲတမ်းနာတယ်လုံးဝတော့မသိဘူးဘာလို့လဲဗုဒ္ဓဝိနည်းမဟုတ်ဗုဒ္ဓဝိနည်းကနော်မဟုတ်ဘူးပေါ့ဘုရားဟုတ်လို့မကြည့်ဘူးဘုရားနဲ့မှကြည့်လည်းတော့ပြတယ်ဒီအချင်းပုံနာတရားနာမှာတော့မကြည့်ဘူးအဲ့တော့မြတ်စွာဘုရားညီတော်နဲ့ဘုရားကြည်တာဘုရားတရားနဲ့ဘုရားကမကြည့်ဘူးအချင်းပုံနာအောင်မှကြည့်တာလို့အဲ့တော့သူတို့ပြတဲ့ဆရာတော်ယန္နာပြတာမငင်းပါဘူးသို့တော့ယန္နာပြတဲ့တရားရမထင်ပါနဲ့လို့သာဝကမှုမရဘူးအခုရှင်းကြတယ်ပါဒါကြောင့်သူတို့တဲ့နေတာကဒီတရားတွေနာကြည့်ပါနော်ဘုရားကလည်းနာကြည့်ပြီးတော့ကိုယ်ကိုယ်တိုင်တွေးလို့ဒါရမတွေလို့တည်းချင်းဖြန့်ပေးနေတာပါဘုရားတရားနဲ့အားထုတ်ပြီးလို့ဒါနဲ့တော့ကြိုက်လို့ပေါ့နော်အဲ့တော့အားထုတ်ကြည့်လိုက်ဒီဟာအနံ့ပေါ့ကိုညာနဲ့အဲ့ဒီတရားကိုနာပြီးဒီမှာရှိပွားလို့ချိန်မှာငါလွေးပြုတ်သွားသလားမရှိတဲ့တရားရှိတဲ့တရားသိတဲ့ပရမပွင့်သွားသလားပရမယုံနေဆိုတာဘယ်လိုလဲသိချာသိသွားသလားသို့မဟုတ်လူမျိုးသူပြောနဲ့အပေါ်ယံသိတာလားတကယ်သိတယ်ကိုယ်ဆန်းစေရအခုတရားသိတယ်ဆိုတာလူများသိပြီလို့သိကြမသိဘူးကိုယ်ကိုသိရဒီသိရင်ပေါ်ပါလေနော်အဲ့တော့ငါကြည့်ပါလိုက်လုံးကျင်တယ်ပေါ့ဒါကတရားနဲ့ပတ်သက်ပြီးတော့ဟိုဒီဘုန်းချုပ်ပိုင်းမှာဘုန်းတို့အခုရခုဥပဒနာသင်္ကန်းကဝိနည်းပေါ့နော်ဒိဋ္ဌိတာဝကအားလုံးကိုပေါ့ဘုရားကဒီကြာလေးတစ်ခုရုပ်ပြပြီးတော့ဒါဒီဘုန်းထုတ်ပါမယ်နော်ဒါရေးကြည့်လို့ပါဒီကြာလေးဘုရားနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ညီရိုးနေမှာတည်းဘုန်းကြီးတို့ဘာလဲဆိုတော့ဘုန်းတို့ဒီအရင်တော့ဒါလည်းသူကြာကြီးရှိတဲ့နောက်ပိုင်းပေါ့နော်ကိုတန်ရဒါဒီတရားပြန်ပေါ့လုပ်ကြတာဘုရားအားလုံးကျေးဇူးတင်တယ်ပုဂ္ဂိုလ်ကလည်းဒီနေ့ပြန်ပေါ့လုပ်တဲ့ပုဂ္ဂိုလ်မှန်တယ်ဟာအခုတော့မိတ်ဆွေကြီးကရောအားလုံးနဲ့လက်တွဲတာလေသူတို့ပဲဒီပြန်သွားဖို့ဒီပဲအဲ့တော့သူတို့ကိုပေါ့တတိမထားမိတဲ့အခါမှာမာနာလေးဒေါနာလေးသူ့ဘက်သွားမိတဲ့ကြောင့်ကိုယ်တော့မသိဘူးသူများသိတယ်အဲ့ဒါကြောင့်ဒီလိုလည်းကလည်းတွဲလို့မရပြီလို့မရဒါမှမဖြစ်ရပါဒါလည်းဒီနေ့ကဘယ်မှကြည့်လိုက်ကြပါဟုတ်လားဟိုပြောရမယ်ဆိုရင်တော့သူကိုကြည့်တာမကင်းပါဘူးဘယ်လိုမှလည်းသိနေတာဟုတ်လို့ကြမှာပေါ့ကောင်းတာနဲ့ဖားသိကြမှာပေါ့အတူတူကိုကြည့်ရတဲ့လူတွေကဟိုမှာဘုရားကိစ္စပုံမြင်တဲ့ပုဂ္ဂိုလ်ဓမ္မဝကလည်းကိုကောင်းပါနာမတာလေးတောင်းတယ်လားနိဗ္ဗာန်ဘုရားညင်လည်းတောင်းတယ်ဒါကတော့အဲ့ဒီသင်္ကရနယ်ပဲမိုးတွေကောင်းပြီးတော့လေပစ္စည်းတော့မှာပေါ့ဒီကအင်္ဂလိပ်လည်းဖြစ်အဲ့တော့အင်္ဂလိပ်အရေးပန်ကြီးရေပေါ့မြို့ခတယောက်ရဲ့အဲ့ဒီကမြို့ခံဆရာတော်ဘားရဲ့သူဆွေးနွေးကြအခုရာဇီကုတွေမကောင်းဘူးပြည့်စည်တယ်အဲ့ဒါဘာကြောင့်လဲဘယ်သူတရားပြည့်လို့လဲဆိုတော့အဲ့ဒါပထမဆုံးဘုန်းကြီးကပြောတယ်မင်းမကောင်းရင်လည်းရာဇီကုမပြည့်စည်တယ်ဆိုတော့အင်္ဂလိပ်ကလည်းမကြည့်ဘူးသူတို့မကောင်းပြောတော့အခုလေဒီလိုမကောင်းရင်လည်းရာဇီကုပြည့်စည်တာကိုဒီလိုထိုးစားရမရပါအခုရလည်းပြောတယ်ပဲရှိမှာတော့မဟုတ်ဘူးတဲ့ဘုန်းကြီးတွေမကောင်းရာဇီကုပြတ်တာပဲသတ်တယ်လဲနေတာဒါဆိုဘယ်လိုလုပ်ကြလဲပြရာဇီကုမကောင်းဘူးတဲ့ဘယ်သူတရားကပေါ်မလဲဆိုတော့သိနေတော့ပဲဘုရားကပေါ်တယ်ရှိတယ်ဒါပြောတော့မဟုတ်လောလောလေးပါလေဘုရားဘုရားညောင်ရိုးကိုယူလိုက်ပါညောင်ရိုးယူပေါ့ညောင်ရိုးယူခါဘုရားကိုထက်ညောင်ရိုးကိုထည့်ပြီးတော့ဘုန်းကြီးအတွက်ဆိုပြီးတော့ဆန်တဲ့သုတ်လက်ကမှလည်းပြီးလိုက်ဘုန်းကြီးများအတွက်ပေါ့ညာများအတွက်နောက်ပြည်သူအတွက်တစ်သုတ်ဆန်တဲ့သုတ်နောက်မင်းတို့တစ်သုတ်ဆိုပြုတ်လိုက်ပါညချိန်ကြလို့ရှိရင်အဲ့ဒါသုံးလုံးဆေးကြည့်လိုက်တဲ့အကျင့်ကောင်းတဲ့ပုဂ္ဂိုလ်ရဲ့ဆံဟာညက်တယ်အကျင့်တဲ့ပုဂ္ဂိုလ်ဆံတော့မနဲ့ဘူးလို့ပြောရတာပေါ့။ဘုန်းကြီးရောဒီသူရောကလည်းမင်းရောဒီတစ်နေ့နဲ့တောင်းရ။ကဲအကျင့်ကြမ်းပြီးတော့ဖွင့်ကြည့်တော့သုံးလုံးမနဲ့ပါဘူး။အကုန်လုံးစစ်တာလေ။အဲ့တော့အားလုံးပြင်ရမယ်နော်။အဲ့တော့ဦးဇင်းတို့ဒါဘုရားကလည်းနည်းနည်းအားလုံးပေါ့သူကဒါဘုရားပြောပါဘုရားကလည်းရှိမှာပါနော်။ပြောကြပါပြင်ပေးပါ။ဒါလို့မှလည်းမထားပါဘူး။ခုဒီတော့ဘုမမြင်ပါဘူး။သူများမြင်ပါလေ။ပြောပါကျတော့ဘယ်နေရာမှာပြောပါလဲနော်။ဘယ်လိုပါလဲဒီလိုပြောပါလို့လုံးဝသိလို့ဆိုဘူးဆိုတာတာလို့နော်ပြောလို့သူ့ကိုပြပါစေကြည့်ရောအဲ့တော့သူ့ကလေးဘုရားကြီးကလည်းမထုတ်ပြအောင်ပေါ့ဒါကြတဲ့စီလုံးညီညီလေးအတွက်ဘုရားဟောခဲ့တာဘုရားကလည်းမဟုတ်ပါဘူးမြင်းမှုမောင်းနဲ့မိုးကြီးလည်းလူသိကျက်တယ်ပေါ့နော်ဘယ်နဲ့ပြုတ်လို့လည်းလေးလိုသိကြတယ်ဒါကြနာရတော့ဖြစ်ချင်းချင်းကရှုမြင်မှာ
အခါတစ်ပါးမြတ်ဘုရားသည်သုံးပါးကံကညီညွတ်စွာဖြင့်သာယာချမ်းမြေသုံးမီမှုသည်အရှိဝါတော်ပြီးကောတံပြီးအနည်းစီတို့ကြွကြည်တော်မူခဲ့သည်လားဒါကြတဲ့ဘုရားကိုယ်တော်ကောတံပြီးမှာသုံးတန်ဆောင်ယဟန်နဲ့ဝိနည်းဆောင်ယဟန်တွေဟာညီညွတ်ကုန်ရပါလေအဲလိုရန်ဖြစ်ကြစကားများကြမြတ်စွာဘုရားသုံးပါလို့လည်းမဟုတ်ဒါယဟန်တွေကြည့်ပြီးတော့မာနနဲ့ဒေါသဖြစ်ကြတာဘယ်တော့ဘုရားတော်ကြီးနဲ့စိတ်နှောက်ယှက်ဖြစ်သွားပါတယ်ဒါတတိယရပါသင်္ဃာနာများလည်းကိုယ်ကလူမာနဒေါသတွေဆွဲပြီးတော့မခေါ်ရင်မပြောရင်အရေးမလို့ခင်ငါမှငါတွေ့ပေါ်တယ်တတိယလည်းပါဩဒါမျိုးပါဗျာစိတ်ကြီးကတော့ဖြစ်နေတဲ့အပြုအမူတွေပဲငါ့ကိုဒေါသမာနလောဘနှိမ့်ဆက်ပြီးတော့တတိယရအဲ့ဒီမှာသူ့လည်းအဲ့ဒေါသလောဘမာနတွေအဲ့မြတ်တော်လည်းဘုရားကြီးရဲ့အဆုံးအမခံတော်ဘူးသူတို့အဲဒီတော့ဗျာသူတို့စွန့်ခွာပြီးတော့ဘယ်ငါအဆုံးအမကြီးမင်းတို့နဲ့ငါမနေတော့ဘူးဘုရားဆက်ပါပါလေသူတို့ထားပြီးဖြစ်ပါသူတို့တပါးလေးကြွတယ်အဲကြွတော့တဲ့ကံကဖွင့်လာတာပါအဲ့တော့အဲ့ညာနဲ့ပြောပြနေတာဘုံကံပေါ့နော်ဖယားရဲ့ဘုံတရားရဲ့ဘုံအခုတော့ဦးဇင်းတို့ကိုဒီကနေ့အောင်နေတယ်ပေါ့အဲ့ဒီမှာဦးဇင်းတို့ကဒါကငါဟောလို့အောင်နေတာလို့မှားပြီပေါ့ဒါဖယားရဲ့ဒီဘုံနဲ့တရားတွေဘုံဖယားတရားကိုဆရာကြီးကလည်းပြောလို့လေငါတို့ကဗဇက်အမှားနဲ့ပြောတာဖယားတရားအဲ့တော့ဒီကနေ့ဒီကားပြီးတော့အောင်နေတာဟာဒီကနေ့တခြားတကူလားဖယားတကူလားအဲ့ဒါဒီလိုကိုမှန်တယ်တက်ဖြစ်ပါဟိုဒါဖယားတကူပဲဘုရားတရားကြောင့်အောင်မြင်တာလို့ဆိုပြီးကြည့်ပါငါအကြောင်းဆိုတော့မပေါ်ဘူးအဲမာနကြီးတွေနှိမ့်ဆက်တာကုတီရန်တွေကသူတို့ကဒီလေးပါပေါ်တာသူတို့ကြောင့်ဖြစ်မှာငါတို့ကြောင့်ငါတို့သုတ်တန်တရားတွေဟောလို့ငါတို့ဝင်းကြီးတွေလေးချင်းလို့ငါတို့ကလူရဲ့ကြီးယူတာဆိုဘုရားကိုအဆုံးမခံတော့ဘူးအဲဘုရားလက်ဖက်ကောင်သူတို့လူတွေကအပြီးလေးပါအကုန်ဆက်လိုက်ပါအဲ့ကြောင့်မသူကအိုးငါတို့တကူမဟုတ်ပါလားဘုရားတကူဆိုသိပါပါလေဒါလေးသတိပြုဖို့ဘုရားသားတို့ဘယ်သို့စိတ်ထားကျင့်ကြံပွားလျက်သုံးပါးညီတွေနေထိုင်ပေဟုမိတ်ဆွေဗုဒ္ဓမင်းသမ ्या ကိုခြေရဒီမှာဤလို့တလားအဲ့မှာယဟန်သုံးပါးတောထဲမှာဖြစ်ဖြစ်ခင်ခင်ညီညွတ်တဲ့တရားတော်မျိုးတော့ပြပါအဲ့မြတ်စွာဘုရားကမင်းတို့ဒီကန်းနဲ့ဟိုသုံးပါးလုံးကညီညွတ်လိုက်ကြတာဖြစ်ခင်လိုက်ကြတာဒါမှမဟုတ်ယဟန်လည်းဖြစ်ကြတော့မှာအဲ့လိုမျိုးညီညွတ်ဖြစ်ခင်ခင်နေနေတာဘယ်လိုအချက်တွေကြောင့်လဲမြတ်စွာဘုရားကလည်းမေးယူပါတော့။အဲဒါဦးဇင်းတို့ဘုရားဝဒနာသင်္ကန်းသားများတို့သူ့ယူပြီးခြင်းပါလေအဲ့ဒီသုံးပါးရဲ့နည်းလေးပေါ့။ခေါ်ကျင်တော့ပါလေ။ဟိုတော့ပါလေ။အရှင်ဘုရားတပည့်တော်သုံးဖို့သံဃာနေပါပြီကတဘာကိုလည်းတဘာမြင်တော့ထိုမျက်စိဖြင့်ကြည့်ကြပါလေရှင်ဘုရားနံပါတ်1နဲ့မှာအဖို့ကြည့်မှုဖြစ်လာရင်တရားတော်တွေ့ကြပါလေ။ဘယ်တော့မှမုန်းသေးတဲ့မျက်နှာနဲ့ကြည့်ပါနဲ့ကြည့်ခင်တဲ့မျက်နှာနဲ့ကြည့်ပါမြစ်တာမျက်စိနဲ့ကြည့်ကြပါအဲ့လိုမြစ်တာမျက်စိနဲ့တွေ့ရင်ကြည့်ကြတာဟာအသိသိလို့နေရင်နံပါတ်1ကျောင်းပါပဲဒါယဟန္တာသုံးပါးရဲ့ပူလို့မမှားပါဘူးနောက်ထုတ်ပြင်နှိုင်းကြည့်ဒီဝယ်ကြည့်တော့မိမိကိစ္စသူ့ကိစ္စကိုကိစ္စပိုင်းခြားမြင်မပွားပဲသုံးပါးညီစွာကြည့်ကြပါစေပမာလို့နေပါဗျာနောက်ပြီးတော့သုံးပါးဟာတဲ့အလုပ်ကိစ္စလုပ်ကြရင်ဒါသူကြည့်တဲ့ပုဂ္ဂိုလ်ရဲ့အလုပ်ဒါအတွင်းမှုလို့ဒါအောက်ကရလို့ဆိုတော့မခွဲရပါဘူးတဲ့မြင်တဲ့ပုဂ္ဂိုလ်ကဥတဲ့ပုဂ္ဂိုလ်ကလုပ်သွားပါလေအခုလည်းပဲဘုရားကနာတိုင်းကျိုးမအောင်ပေါ့နော်ဟာဒါဥပ္ပရမှာလုပ်အောင်ပါဒါကအတွင်းမှုမှာဒါကကျိုးတယ်မှာမလုပ်ပါနဲ့တွေ့တဲ့ပုဂ္ဂိုလ်ကနိုင်တဲ့ဘက်ကလုပ်ကြတာမှာဒီသာသနာကြီးဉာဏ်ဉာဏ်ပြန့်ပြီးလူတွေဉာဏ်ဉာဏ်နော်အပေတကားပြအောင်ဒါပါပဲဒီနေ့ကိုလည်းပဲဒီနေ့ကိုလည်းပဲသူကိုယ်စားသိနေမှာထုတ်ပြင်စိတ်တွင်းနှလုံးသွင်းသတရင်သုံးကိုငါတို့တော်ကသိပြီးတော့တူဝနေရသည်အရတော်စွာမင်းရင်ချဟုကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာသာဝရတိကကျန်တဲ့ရောက်ပြီးမျက်မှောက်မျက်ွယ်ပါဗျာဒီလိုမြင်ချင်းရဲ့နံပါတ်3အကြောင်းကတော့အခုလိုငါတို့အတူတူကတွေ့ရဆုံးညပေါင်းသိကြရတာဟာဟိုကံကောင်းလိုက်တာတဲ့သူတော်ကောင်းတဲ့ငါတို့ကံကောင်းလို့တွေ့ရတာဆိုပြီးတော့ဝမ်းသာပဲနောက်မျက်မှောက်မှာရောမျက်ွယ်မှာရောမေတ္တာကံ3ပါးနဲ့နေပါလေမေတ္တာကံ3ပါးတော့စိတ်ကလည်းပဲချင်းချင်းဟောသင်္နန္ဒာအားလုံးပုဂ္ဂိုလ်ကသင်္နန္ဒာကြီးအားလုံးသင်္နန္ဒာကြီးအားလုံးကျမ်းမှာသင်္နာပြီးတော့ဒီသာသနာ့ကျမ်းမှာဥညာပါစေသိကျက်တဲ့မေတ္တာဟောပါလေနှုတ်ကလည်းပြုတ်ဆိုရင်မေတ္တာစကားပြောပါလေကိုကနှုတ်ပြီးဆိုရင်လည်းပဲဟိုမေတ္တာကာယကံနဲ့ပေါ့နော်မေတ္တာကိုယ်နဲ့ပဲအလုပ်လုပ်ပါလေမေတ္တာကိုယ်နဲ့ဆိုတာဟုတ်လားဖေးမှမယ်ကိုကြီးမယ်စောင့်ရှောက်မယ်ပေါ့နော်အဲ့တော့
မနောကမေတ္တာဟာကာယကံဝစီကံဒီကြောင့်မှတကယ်မေတ္တာလို့ခေါ်ပါတယ်အဲ့လိုလုပ်နေပါလေထုံးနောက်တွင်ကဤသုံးပါးတွင်တပါးချင်းကကုသန္တ၌လုံးဝမလိုက်နှစ်ပါးချက်ကိုလက်လျောကြည်သာရှိသွမ်းပါ၏ကိုယ်သာကွဲပြားစိတ်မချပဲသုံးပါးအလိုမမောက်မို့သည်သုံးခုတသိပ်ပါရှင်ဗျာအခုတော့သုံးပါးဆိုတော့လည်းဒီလိုပါသုံးခုမှတသိပ်သေးပဲကျန်တဲ့တော့တပါးကကျန်တဲ့နှစ်ပါးအလိုဌာနတိုက်တယ်ငါဌာနအတိုင်းဖြစ်ရမယ်လို့ဘယ်တော့မှဒီလိုဖြစ်ရမသိပါဘူးကျန်တဲ့တစ်ပါးဌာနပြေးဝရင်ပြီးရောနော်တရားရရင်ပြီးရောဆိုတဲ့စိတ်နဲ့ယူနေကြပါရဲ့ဗျာအဲကြောင့်သုံးခုမှတစ်စိတ်ပါဘုရားနာပဲလို့ပေါ့နော်ဘုရားနာကြောင့်900ရှိရင်900မှတစ်စိတ်ပေါ့900ရှိတဲ့အခါမှာတယောက်ကကျန်တဲ့400ခုတဲ့ကိုရဆန်းတယ်လည်းလည်းဆန်းမှာဩသူတို့ဆန်းတာပြီးတာပဲဟုတ်လားသူတို့ဒီချမ်းသာငါလည်းဆန်းလာတာပဲတကယ်တော့လည်းယုံကြည်လို့ရှင်းတကယ်ကြည့်ကြည့်ပါသူတို့ဘာကိုစိတ်ချမ်းသာအောင်လုပ်ရင်ကိုယ်တကယ်ချမ်းသာသူကမသိဘူးနော်ငါလူဌာနကြည့်မှငါစိတ်ချမ်းသာမှသူများသိချင်းရဲ့မင်းမတိုင်ဘူးဆိုရင်မဟုတ်ဘူးနော်တကယ်ကြတော့ကိုယ်ရတဲ့ကိုယ်ပဲလုပ်ကြည့်တဘာသူတွေသိချင်းကိုယ်ကသိချင်းတော့ဒါကြောင့်အများချမ်းသာဖို့ပဲအဓိကထားပါလို့မှားနေပါလေဩအဲ့ဒီပုဂ္ဂိုလ်သုံးပါးရဲ့အနေနဲ့ပါပါပြီဩအရှင်ကြီးတို့ကမသိအရှင်နန္ဒီရမသိအရှင်ကိမိလမသိမသိသုံးပါးမြတ်ဘုရားကိုတန်ကြကြောက်တင်စကားတင်နဲ့နဝင်းသူလိအမြင်သိခဲ့ဒီယန္နာသုံးပါးရဲ့ကြောက်တင်ဟာနဝင်းသူတယ်တဲ့နောက်အမြင်သိတယ်ပေါ့အတူမသိရရခဲ့ပါပြီဘုရားကြားကြည့်ချင်းပြီးထုံမြဲသိခြင်းသူကြည့်တွေကမြင်လာလေမေတ္တာနဲ့ကြည့်မယ်ဆိုရင်လောကမှာရုပ်ကိုဖြစ်เสียရှိပါဒေါသနဲ့ကြည့်မယ်ဆိုလောကမှာမုန်းတယ်လို့ဖြစ်ပါလိမ့်မယ်လောဘဒေါသအာဃာတနဲ့မာနမျက်စိကြည့်တော်လေးကကြည်ရဲမလားဖြစ်တတ်သွားပြီလောကဘိုးလျင်လှစေရင်ကမျိုးညင်မှန်တင်းမျိုးစုံကင်းရဲ့ဖြစ်ချင်းနေတာရှိနေမှာဟုတ်တရားတစ်ပုဒ်ဒီမှထုတ်ရဒီလိုလက်ဆောင်ပေးနေတတ်တော်အပြီးရင်းဖို့အတွက်အပြီးတဲ့ဒုက္ခကမှမိတ္တန်လည်းပဲကြည့်ရပါနောက်ပြီးတော့တယောက်ဌာနကိုတယောက်ကမိမိတယောက်ကမိမိဌာနကိုကြည်ရမတင်ပါနဲ့သင်တဲ့ပုဂ္ဂိုလ်ရဲ့ဌာနကြည်ရတင်ပြီးတော့ဟုတ်လားဒီလိုနေကြပါနောက်ကိစ္စတွေပို့ရင်သူကိစ္စပုဂ္ဂိုလ်မဖွဲပါနဲ့သာသနာကြီးပွားကြောင်းသင်္ကန်းကြီးပွားကြောင်းဆိုရင်အပြည့်မှလည်းလုပ်ကြပါလို့အဲဒါမျိုးနဲ့ဘုရားဟောတာကိုဒီဘောထုတ်ပါလေသာဖြစ်စဉ်လေးရအခုဝိပဿနာပဋ္ဌာန်းကြီးမောဝါဒသိရပြတော့မန္တလေးကျောင်းတိုင်းမှာဆရာတော်ဦးသူစိတ်ဓာတ်မင်းကြီးထက်မှာဒီကြောင့်လာကြမှုတော့အခုဝိပဿနာသင်တန်းကိုသင်္နာပေါင်းလို့ဟာဩဝါဒကမကြားပြီးပါရလေးစားစွာဆောက်ထားပါလေခင်ဗျာသောက်ကြမှာဒီအချိန်ဟာလို့အားအရာဆုံးဝန်းအပါဆုံးပေါ့ဒါကြောင့်လည်းဆရာတော်ဘုရားဗိမာန်ကဒီကြည့်သွားပြီးလိုက်လာတာပထမတော့ကျတော့ငါလိုက်တာပါလို့သာနာရတယ်လို့ပြောလို့နောက်တော့ဝန်းတာလို့မပြောတော့ဘူပြီးဝန်းတာပါတယ်အားကြောင့်လည်းဆိုတော့ဇာယုတ်ကြည့်ပြီးအောင်လို့ဝိပဿနာသင်္ကန်းဟာဒုအသက်မကပါဘူးမိဘအသက်ဖြစ်တော့မှကြီးပါအဲ့ဒီနာကြီးရဲ့အဓိကလူတွေစုံရတယ်အဓိကမဟုတ်တဲ့လူရောအဓိကဟုတ်တဲ့လူရောဒီဆက်ပါလာတဲ့လူဟာအားလုံးကြီးသင်္ကန်းလူသင်္ကန်းကအဲ့ဒီထဲမှာအရေးပါအရာရောက်တဲ့လူတွေအများကြီးပါတယ်သူယဟန်ညာကစပြီးတော့အားလုံးလူဟာသင်္ကန်းမှာအရေးပါအရာရောက်တယ်ဥပဒါအတူယူအပွဲဝင်အားလုံးမှာအရေးပါအရာရောက်တာဒီပဲဒီတော့ဒီအပွဲကြီးပေါ်ပေါက်လာတာဟာတရားရဖို့ပါတရားရဖို့ဆိုမြန်မာနိုင်ငံမှာတရားအပွဲတရားရိပ်တာမှုပေါ်ပေါက်လာတာလည်းရှိကြတယ်သူသင်္ကန်းကြီးပါပဲပေါ့အဲ့တော့အရေးပါအရာရောက်တယ်လို့လုပ်တဲ့အခါကျတော့သူလူကြီးပါဆိုတာဒီခါရခွင့်လို့တရားပြောအားနိုင်တဲ့ဆိုတာဒီတိုင်းမှာရှိအားလုံးကိုယ်ကိုယ်မှာအဲ့ဒါအားနေတဲ့စကားတွေကို
အားနေတယ်လို့ပြောတာကိုသူခံနိုင်ရမယ်ပေါ့အားသာရလည်းပဲအားသာရတာကောင်းတယ်လို့ပြောတာကိုခံနိုင်ရမယ်အချို့ကကောင်းတာကိုပြောတာခံနိုင်ပြီးတော့မကောင်းတာပြောတာမခံနိုင်ဘူးဒါလည်းမှားတယ်အဲ့ဒါလူကြီးဆိုတာပြောလဲပြောတာပြောလဲပြောရရအဲ့ဒါအောင်မြင်ခြင်းပေါ့ကိုအားနဲ့လည်းအားနဲ့ပေါ့အဲ့ဒီလိုကြိုက်အဲ့လိုပြောနိုင်တာကြီးပွားကြောင်းလောကုတ္တရာအားလျော်သောစကားကောင်းတာကိုကောင်းတယ်မကောင်းတာကိုမကောင်းဘူးလို့လူကြီးလုပ်တယ်ကပြောရရတယ်အပြောလဲခံနိုင်ရတော့ဒီလိုဟိုဝင်းကြီးကိုသင်ကြားပို့ချတယ်ဒီစကားကိုအများကြီးတွေ့တာအဲ့လိုစကားမျိုးကိုလောကုတ္တရာအားသောစကားလက်ရထိုက်သောစကားကိုပြောပါတယ်တော့ဒီညမဟုတ်ပါလိမ့်ရှိပါတယ်ဥဒ္ဒနာပဲကြောင်းဥပုဒ်ဒီမှာတရားဟောတိုင်းဆက်တဲ့ဟုတ်ပြီဘုရားတော်ဒီပေါင်းတရားခန့်လောက်ကဘုန်းတော်ကြီးဥပ္ပိလာနဲ့ဒီကကျိုးဘုသူတော်ရရှာတော်ကြီးဆိုတဲ့အကြောင်းပါဒီကကျိုးဘုသူတော်ရရှာတော်ကြီးလည်းနည်းနည်းပုဂ္ဂိုလ်မဟုတ်ဘူးဘုရားဆယ်သုံးပါးကိုအပြည့်ဆောင်ပြီးတော့မှတရားရှိနေတာသာဝေပရိယအရေးအရှင်းကတော့ဝိသုဒ္ဓိမဲနဲ့ဣဒကသုံးမှု52ခါကိုချပြီးတယ်နောက်ပြီးတော့ဘုန်းတော်ကြီးဥပ္ပိလာအကြောင်းကတော့အခုမရှိကြဘူးယဟန္တာအစ်စ်ပေါ့ဒီနေ့မှတော့ရေကြိုဘုရားတော်ရဆရာတော်ကြီးအောက်ကိုကြွလာဒါအကြောင်းရှိတယ်။ညောင်ရောက်တော့မေးတယ်မလို့အောက်တယ်မှာဘုန်းတော်ကြီးဥပ္ပိလာတယ်မလဲတဲ့အခုမှလာဗျာတယ်တော့မှလာဒီတော့ရဆောက်ငါခဏလည်းပို့တာဘုရားကမတွေ့ဘူးတတိယတော့ကြားလို့ရတယ်သူတော်ကောင်းချင်းဘုရားဝါတော့ဘုန်းတော်ကြီးဥပ္ပိလာနဲ့ဘုရားတော်နဲ့ကဒီကနှစ်ဝါกว่าဘုရားတော်ကနှစ်ဝါရှိတယ်ဘုန်းတော်ကြီးကနှစ်ဝါငယ်တယ်ခေါင်းကထိုင်နေတာနဲ့ကြားကလာမှာကမမေးပါယထာတိလို့ကြားပြီးဟုတ်မလို့တဲ့အပြစ်တယ်လို့ပါဒါပရိသတ်မှတ်ဖို့နော်ဘုရားလည်းယထာတိလားသူ့လူကြီးလားနော်အဲ့ဒါကြားလို့အစင်မပြေထင်လို့ဒီလူကလိုက်လာယထာတိလို့ကြားပြီးဟုတ်တော့တဲ့ဘုရားကြီးဥပ္ပိလာယဟန္တာအရှင်မြတ်ကြီးဟာဒီလိုနဝါလောက်သာကြီးတဲ့ဘုရားဘုရားကြီးရဲ့ရှေ့မှာထိုင်နေတာဘုရားယုံတုရှိမှယဟန္တာယုံတုကိုဖြစ်သွားပါလေမနာပါဗျာရှိနေပါပြီသုံးမတည်းနာခံရလေတခါမှမမြင်ဘူးနော်သာသနာတော်ကြီးပွားရကြီးပွားတော့စကားပြောတာသူတော်ကြီးပြောလို့ဒါကဒီနေရာမှာမရှိအပ်တော့ယထာရှိအပ်တော့ယထာရှိပါတယ်လူဆွဲနဲ့ငါရှားယထာနောယထာဉာဏ်ယထာလေးကုန်ကလည်းငါကုန်ကလည်းပေါင်းပါတယ်ယထာစေယထာအများကြီးပေါ့နောက်မေးတော့သုံးတဲ့အခါစီကောင်းတဲ့ယထာဟုတ်တွဲလာဟိုဘက်မှာသိမ်းမှုပါတာအဲ့ဒီမှာစီးနေလို့ပါအကယ်၍သာမရှိအပ်တော့ယထာကိုစီးပဲလေမြန်မာနိုင်ငံမှာဆန်းဆန်းတော့ဖြစ်တဲ့ဆရာတော်တစ်ပါးမရှိအပ်မလို့အပ်တာလုတ်ခေကြံတဲ့ယဟန်တွေဘလို့နေမလဲဆိုတဲ့အစီအစဉ်နဲ့ဆုံးပါလားတပါးနဲ့တပါးမမြင်ဘူးနော်တကယ်တော့ဝိချာဘူးလားအဲ့ဒါအရှင်မမြင်ဘူးလို့ဒီလိုယူရလိုက်တာအောက်ပြီးအောက်ကဘုန်းကြောင့်အခုကမှဘာမှမသိနေလားပြီးတော့မှသွားမိတာယထာတိလို့ကြားပြီးဟုတ်မလို့သာသနာဆောင်တဲ့ယဟန်ရနှစ်ပါးရဲ့စကားနောက်လာနောင်သားတို့အတွက်ဥဒ္ဒံရှာမှာပေါ့ဒါလီတို့ဝိဇ္ဇာတွေအတွက်မှတ်သားဖို့မကောင်းဘူးလားရောင်းနေကြအရှင်မပြေဘူးဆိုတာရှိတယ်လူတိုင်းရှိတယ်ကျုပ်တို့မှလည်းရှိမှာအမြင်ရင်ပြောပါအရှင်မရွေးလက်ခံပါပြောပါငါမျိုးတို့ယဟန်မျိုးတို့ဗမာတွေလည်းဘယ်လိုရှိတာပြောပါ
နောက်တစ်ခုအခုဆရာတော်ဝဲတော်တော့ဘုရားမတော်ကြောက်ပါဥက္ကဋ္ဌကာကြဆရာတော်ဘယ်လိုကာကြတယ်သာရေးနာရေးမလိုက်ဘူးဒါမပြောနဲ့ဥပမာအားဖြင့်သိသမုဒ္ဒေပါဠိဆရာတော်ကြီးမလိုက်လို့မရဘူးဆိုရင်အဲ့ဒီသာဝမှာရှိတဲ့ယဟန်အားလုံးဖွင့်သွားတယ်အားဒီရှိငါ့ကိုဘယ်လိုဆုံးတာလဲကပ်ဖို့မကနိုင်မကန်းတဲ့ပေါ့သံဃာပြလာတယ်လိုက်ပါတော့သိပဲအားတော့သိတော့မှသာချတယ်ကြောင်းရောက်တော့မှသာချမယ်ဘာမှမရှိရှိတဲ့နေရာမှာအဲ့ဒီနာရီမှာခြာပြီးသာချတယ်ဒါမှအနာမပြီးသာသနာတော်အတွက်ကျောင်းပေါင်း50ကျန်ရေးပါတယ်ဒါလေးနိုင်ကြောင်းလာအောင်ပြောတယ်ဒီလိုတော်တဲ့ဆရာတော်ဒီနေ့မှကြီးလို့ဆင်လေးကရာဘုရားကြီးလာပြီးတော့မှတော့ဒီကတော့ငယ်ပါတော့20ပြီးတော့တယ်သူ့ပြီးအမောင်လေးဒီအရင်ကစာချနေတဲ့ကြားလို့ငါမိတ်တာဖို့ဒီနောက်တော့နေတကာထိတ်တဲ့ကြားလို့သတ်ပြီးသတ်တာတွေကိုထဲလိုက်ပြီးတယ်ဒါလိုစုပြီးတာသူလားဆမ်းဟုတ်ပါအဲဒီကျွန်တော်တို့လူဘုံကံရှိတဲ့ပုဂ္ဂိုလ်ဒီတိုင်းထဲမှာနေရလဲမြန်မာနိုင်ငံကိုထိနိုင်တယ်လို့ပြောတာတနိုင်ငံလုံးကိုထိနိုင်တယ်သူတော်ကောင်းတရားကြောင့်တနိုင်ငံကောင်းတယ်နော်သူတော်ကောင်းကိုပြမချင်းကြောင့်တနိုင်ငံပြည့်နိုင်တယ်အာဒီဝါရီယတိစက်တော်လည်းကြောက်ဘာလို့ကြောက်မှုသွားပါနော်ဒီဘာမှပြောရင်ကျိုးနေလေအစားကတော့ဒီတိုင်းထဲမှာနေပြီးတော့စာချနေတဲ့ကြားလို့ငါမိတ်တာဖို့ဒီတဲ့နောက်တော့နေခဲ့တဲ့ကြားလို့သတ်ပြီးတာလည်းဆဲလိုက်ပြီမမြင်ဘူးအရင်ကအကျိုးနဲ့မှဆိုလို့ပြောတာသာသနာ့ကြောင့်နတ်ရက်ကိုဖြစ်တယ်လေဒီတို့ဘုရားပြောတဲ့ဥက္ကဋ္ဌလို့ဆိုတာတရားနဲ့တရားအစင်မနေတာတွေ့ရင်သူတော်ကောင်းဆိုတာမညာဘူးပြောတယ်အပြောခံတဲ့သူတော်ကောင်းကဝင်တာရတယ်ကိုယ့်ရဲ့အားနဲ့ချက်ကိုပြောတယ်ဆိုတာလေသူလည်းကောင်းတာအားသာချက်လည်းပြောကြမလို့သူပြောရင်ကိုအားသာစာနေတယ်ပေါ့အားနဲ့ချက်ကမြင်ခဲ့တယ်နော်ပြီးတော့ဒုပရိသလည်းအဲ့လိုဖြစ်စီတယ်ပြောင်းလို့ပြောင်းငယ်ချင်းကအားနဲ့နေတဲ့လူပြင်လိုက်တာဒါတော့မင်းကောင်းလို့ဆဲလို့ပါညာပေါ့သူတို့ရဟန်းနဲ့နတာလည်းသတိကောင်းတဲ့ပုဂ္ဂိုလ်ကအပြင်ထွက်ပြီးတော့လုပ်လို့တယ်သတိမကောင်းတဲ့ပုဂ္ဂိုလ်ကြောင်းလည်းကအလုပ်လုပ်အဲ့လိုဖိတ်ထားတာပေါ့ဒါအမှန်ပြောတာသူကသတိမကောင်းဘူးလေဘုန်းနဲ့ကံနဲ့ပဲအဲ့လိုအလုပ်လုပ်တာအထူးအကမန္တလေးကြောင့်ဘုန်းကြီးတယ်လေသူ့တော့ဘုန်းမှမသိဘူးမန္တလေးကတော့ဒီမှာမသိဘူးအယုတ်ရှိတယ်ဟုတ်ပါလားဘုန်းကြီးတဲ့ကြောင့်လေတရားရဲတော့သူကလေးကဝါတွင်းဥပုနေပြီပါဒီကြောင့်မတစ်ခါမှမကြော်ညာဘူးဒါပါလေဒီကြောင့်ဘာလို့လုပ်နေတာလဲအလုံးလုံးနှစ်ပါးလုံးမနာဘူးရောက်လာရင်ကြောင်းဘလို့ရှိတယ်လဲဘာညာဒါပဲမီးတယ်သုံးကောင်းစားရမှာဒီလိုဝဲတယ်မပါဘူးကတဲ့တစ်ခုမရလူပြီးနေရတာလူပြောရင်ဒီကနေ့ပေါ့အလုံးလုံးကြီးအမြဲတမ်းဒါကြောင့်လေဒီပင်နန်းကြီးခိုင်မာမှုအတွက်အနာတ္တဒီကနာလေးနဲ့ဟောပြီးကိုလိစ္ဆာဒီကနာပြန်ပြင်လာဒီနေ့ဒီမှာတရားတစ်ပါးတည်းကိုဟောပြီးတော့မှသာသနာ့ကြီးကိုမှတရားဆုံးအောင်ဟောပြီးအလိုလိုတာဆိုအဲ့လိုကိုနိုင်တဲ့လောက်ဒီပံမိုးပြီးတော့လုပ်လူတိုင်းမှာတာဝန်ရှိတယ်ဆိုတော့တာဝန်ကိုရှိတဲ့ကဒီလိုနဲ့ယူပြီးပါလို့မလုပ်တော့မာနမကံနဲ့မဆိုင်တယ်လို့မဟုတ်ပါလူတိုင်းမှာဆိုင်ပါအားလုံးပုဂ္ဂိုလ်မှာတာဝန်ရှိတာဝန်မဲ့တဲ့အခါကျတော့ကိုတာဝန်မဲ့လို့ကိုအားနဲ့လာတယ်လို့ကိုပြီးကိုရတဲ့ဗန္နကြီးဟာလည်းပြည့်စုံတယ်နောက်တစ်ခုကမှပြောပြီးတော့လူထုတ်ပါမယ်တောင်းရလို့ရှိလားဆိုရအမတန်အင်းပေါင်းပါလေကြီးညိုစရာလည်းအမတန်ကောင်းတယ်သူငယ်လို့ဘယ်ကမှသာလို့မသိလိုက်ဒီနေ့မှကြွလာတော့သူတော်ကောင်းသိတဲ့ရှိတဲ့ဒီကကြီးပြောပါအရှင်ဘုရား
တို့ဒီတော်များကောင်းပါလေဗျာစိတ်ချမ်းလေးနဲ့အဲဒီနန်းနဲ့ဘုရားကံရွာနဲ့ရတယ်ပြီးတော့ကိုယ်ဝယ်ကြပါဗျာကျောင်းဆောင်ပြီးတော့ကိုယ်ဝယ်တော့ကျောင်းလည်းခိုင်မာတော့မဟုတ်ပါဆင်းတော့ပဲလေကျောင်းဆောက်တဲ့ဉာဏ်လမ်းပါဒီလိုလည်းမဆယ်လက်ကြတဲ့အခါအဲ့ဒီကကြီးဆုံးသွားတော့သာသမီတွေကအဲ့ဒီကျောင်းကိုဆက်တာဒါမဲ့ဒီလူတွေကဝါဒနာမပါပါဘူးဒီကလည်းဆောင်းမှာဖြစ်ပါလိမ့်မဖြစ်ပါလိမ့်ကြီးဘွားတော့မကြီးဘွားကုသိုလ်အကုသိုလ်ဘာမှလုပ်လို့ရှိနေတယ်လို့ဟုတ်ပါအမှန်တို့လည်းကိုယ်ဝယ်ထိုင်ပြီးလို့နေတာပေါ့ရတယ်ပြီးတော့ကိုယ်ဝယ်ကြပါလားကျောင်းဆောက်ပြီးတော့ကိုယ်ဝယ်တော့ကျောင်းလည်းအခိုင်မာတော့မဟုတ်ပါဆင်းတော့ပဲလေကျောင်းဆောက်တဲ့ဉာဏ်လမ်းပါဒီလိုလည်းမဆယ်လက်ကြတဲ့အခါအဲ့ဒီကကြီးဆုံးသွားတော့သာသမီတွေကအဲ့ဒီကျောင်းကိုဆက်တာဒါမဲ့ဒီလူတွေကဝါဒနာမပါပါဘူးဒီကလည်းဆောင်းမှာဖြစ်ပါလိမ့်မဖြစ်ပါလိမ့်ကြီးဘွားတော့မကြီးဘွားကုသိုလ်အကုသိုလ်ဘာမှလုပ်လို့ရှိနေတယ်လို့ဟုတ်ပါအမှန်တို့လည်းကိုယ်ဝယ်ထိုင်ပြီးလို့နေတာပေါ့အဲ့တော့ဆရာတော်မှာတာဝန်ရှိတယ်ဆိုပစ္စည်းလေးပါးဒါရကပြောမစားတော့မဟုတ်ဘူးကြောင်းလေးပါလေးနည်းနည်းပါးပါးလူအပ်မှာတော့ဖုတ်ဖို့အပ်မှာမဟုတ်ပါသူ့ပစ္စည်းလုံးကတော့ဇန်နေပါလေပို့နောက်တော့သူတို့အရှင်လူကြီးကမင်းတို့လည်းသူလည်းအဲ့တော့ဆုံးလည်းမမှန်လို့ငါးနေတာဆန္ဒပဲမူးရာဒီရောက်လာတဲ့အခါကြောင်းမိုးမှုဆိုတာဒီနေ့မိုးကြောင်းဒါကကြောင်းမိုးရအောင်ဒီမှာဗျာဆိုပြီးတော့မှနေလိုက်တာဝါယူလာရပါကြောင်းမိုးတော့ဘုန်းကြီးကဘုနာသွားထိုင်နာသွားထိုင်ပေါ့ဒါတော့ဖုတ်လို့ပါကျောင်းကြီးတော့ကျောင်းမျိုးမိုးလို့နေရတယ်ဘုန်းကြီးသဘောကောင်းလို့ဒီမဟုတ်ရင်ဒုက္ခပဲလည်းဒီကသမှုရတယ်အမှန်လေးလေးနဲ့ထားတယ်ငါကြောင့်အကျဉ်းကောင်းဆရာတော်ကဒုက္ခရောက်ငါကုသိုလ်လားအကုသိုလ်လားလို့သိနာလို့ဖြစ်ဟုတ်ပါဆရာတော်သဘောကောင်းတယ်ဒါနဲ့ပြီးသွားတယ်ငါအလေးနဲ့တာမကိုယ်ကြောင့်လုံးဖြစ်နောက်လုံးဝမဖြစ်စေရဘူးဘယ်လိုလုပ်ရလဲဘယ်နေရာကိုကိုယ်ကြောင့်အားနေရတဲ့နောက်လုံးဝမဖြစ်စေရဟုတ်ဘူးဆရာတော်သဘောကောင်းတယ်ဒီကမိုးလေလောက်ရောက်တဲ့အခါအဲ့ဒီမှာတစ်ပယ်လဲတယ်နောက်ကိုဖွင့်နေတာအဲ့ဒီအပေါ်ဘက်မှာကျတော့စူးလုံးမန်းလုံးနဲ့ကြောက်တောင်ရှိအောက်ဘက်မှာမနာနဲ့ကြောက်ရှိတယ်အဲ့ဒါတော့ပုတ်ကပ်ပြီးတော့ဆုံးမသွားရင်တကားလမ်းပိတ်ပြီးတော့တစ်ပယ်လဲနေတယ်အဲ့ဒါလေးနည်းနည်းတော့ရှင်းပြီးမမဗျာဒီလိုက်တော့ဒလန်လောက်ကြတော့သွားကြည့်သမတာနေတဲ့ချက်ကိုတစ်ခါချင်းတစ်ခါကြားတဲ့80ကျော်လောက်ကိုဆုံးပါဒုက္ခတွေကိုယ်ဘောကောင်းပြီလို့တဲ့အဲ့ဒီကြောက်ကြီးကိုတစ်ခါချမ်းတဲ့တစ်ခါနာပြည့်တဲ့ကွာတဲ့80ကျော်ပုဂ္ဂိုလ်ဘယ်လောက်ဒုက္ခရောက်နေမလဲစဉ်းစားဝင်ကြတော့ရှိတာဒါမှဖတ်ဖို့လို့ရှိပါအဲ့ဒါခုတ်သွင်းရှင်းနေတွေ့လိုက်တော့တစ်ခါတော့သူကနလဘုရားတန်တာကိုသွားကြည့်တာလူနဲ့ငွေကိုရောက်လာလူရောက်တဲ့သဘောကလာသူတွေကပူလာတိုးပြီးကြောက်ရတယ်အဲ့ခါတကားကြောင်းမိလေးပါလိစားပြီးပေါ့ကွာဒီမှာဗျာတဲ့ပြောတာတဘူလွဲလာတာပါတဘူလာကြတော့ကြောက်မီးတော့ကွာပြီးတော့မီးဖို့ဒီနေတဲ့အခါရွာကနေဝိုင်းပြီးတော့သာတော့သုတ္တအောင်ထားနေတာပေါ့ဘုလူကတော့မသိပါနောက်တော့မှကြောင်းမရှိတော့ဘုန်းကြီးလည်းတန်းပြန်ကြွားလာတာပေါ့အမှုမဲ့အမှန်မဲ့ဆိုတာလေအမှန်မဲ့လူနဲ့ပေါင်းကြတယ်ဒါပတ်ကြတယ်ဒါပစ္စည်းကပစ္စည်းကြောင်းအဲ့ဒီပဲဆိုတော့ခုနကပြောတဲ့ဥပမာလို့ဆိုရင်အဲ့ဒီဆရာတော်ကိုတရားနေရာမှာထားပြီးတော့ဥပ္ပဝတဲ့တခါသတ်ပေါ်တဲ့တခါကိုတို့နေရာမှာထားအဲ့ဒါကိုခတ်ပေါ်လို့လို့မရနော်ဒီတရားကြီးပွားအောင်အမြဲတမ်းသတိနဲ့ရှိရအားလုံးသူမှာတာဝန်ရှိတယ်လူတိုင်းမှာတာဝန်ရှိတယ်ဥပ္ပခအတွင်းရမှုအားလုံးတာဝန်ရှိတယ်ခလင်းလူကြီးတရားသင်္ကန်းသားသင်္ကန်းအားလုံးမှာတာဝန်ရှိတယ်သမတန်တာဝန်ရှိတယ်ဆိုတာကိုအလေးနဲ့ထားသူတော်ဟောဒီနန္ဒပေါ်ထောင်းခုဆိုရင်သူချင်းကြီးတွေငါတို့ရောက်လာငါတို့ရောက်လို့ဒီကအသိချာလုပ်လို့လည်းဒီလိုပေါ်တာမထားပါဘူးမြင်ပါ
သောတကြီးရောက်လာတော့လို့ထားပြီးစာသင်ပေးတယ်သင်္ကန်းဒီလိုဝတ်ရမယ်ဒီလိုလေးရမယ်ဒီလိုစားရမယ်ဒီလိုသွားမယ်ခလေးတင်တယ်လို့ပြောတာဒီအခုတော်တော်နဲ့မတူစာတော်ကြီးလိုဖြစ်ဟုတ်လားအစင်မသိရင်တော့မကြပါဘူးကဲတဲ့ကမှပြောင်းသမားဒီနေရာတိုင်းဘုရားထမ်းပြီးထမ်းတာနောက်တစ်ခါဒီရတော်တာအစဉ်ကြီးနောက်တန်ထမ်းတယ်အားနဲ့ထားအားလုံးတန်းဆိုတာယဟန်ထားပြီအခုအားလုံးသိုးကြပါအဲ့ဒါသူတို့လာခဲ့တဲ့လမ်းကိုပူပေါင်းလို့ထွင်လို့တာဝန်ရှိတယ်အဲ့ဒါလည်းတော့ပြောတယ်အေးယာကြီးဦးရှိခမရတဲ့ဘက်ယဟန်လုံးမဖြစ်တယ်အဲ့ဒါကိုလို့ငါတပည့်လည်းပြုပြောတယ်တပည့်ဆိုတာဆရာတက်ပါရမယ်နော်အကျုပ်ခံရလို့ပြောတာတပည့်ငွေတယ်ဆိုတော့ခိုင်းစားပြီးတော့ပို့ပါဘုဒ္ဓတာကြီးကြီးဘုရားမှာဒါပဲသူကဆယ်နေရှိနေတဲ့ဘာလို့ကိုရှိတယ်လဲဟုတ်လားကိုမူလာတန်းတော့ကြာနိုင်ရင်ငါတို့ကမူလာတန်းအောင်ရင်တော်ပြီးတာမဟုတ်ပါအဲ့ဒါအလဲတော့ဘုမှာတဲ့သူဘွဲရတဲ့သူရှိတာတပည့်အားလုံးလို့ပြောပါလေတပည့်ဒီငါတက်ပါရငါတော့မသားတဲ့တပည့်ကိုငါမလို့ကြည့်ဘူးတော့ပါလေသူတော်တဲ့သူကအားလုံးဒီဒီပါလေးဆောင်းပြီးတော့နေမကောင်းတော့ခါရဲသိမှုပါတယ်တော်လည်းအရင်ကပြောတယ်နော်ဒီတော့ဟုတ်ပါပြီအားလုံးဒီနာဒီနာလာဒီကနေ့ကြီးပွားရကြီးပွားကြောင်းအတွက်အားလုံးဒီမှာတာဝန်ရှိတယ်လို့စပြီးတော့ဒီလိုနဲ့စောင့်ရှောက်ဝမ်းမြောက်အားလုံးလည်းဒီလိုကောင်းများသိကြပါစေနိုင်ကနေရတဲ့ကကျေးဇူးရှင်ဆရာကြီးဦးကြီးရှင်ဘုံတော်ကျေးဇူးအထူးတို့ကိုဒီမှကိုရော်၍3မိနစ်ခန့်ဖြတ်ခန့်များဥချဘုံတော်ကြပါလားလေးကားစွာပန်ကြပါလိမ့်ခင်ဗျာရှင်ရှင်ချုပ်ရအောက်တော်ဒီလူဥပဒနာပြန်နာကညာဒုတိယပေါ်ရေးအဖွဲ့ချုပ်ဥက္ကဋ္ဌဦးရင်တို့မှမိတ်ဆက်မှာကပြောကြားပြီးပါလားလေးကားစွာပန်ကြပါလိမ့်မြန်မာတက်တဲ့အောင်တော့69ခုတော်ရင်လာလာဒီနေ့ဒီရှင်ဘုရားကတရားကြီးရတဲ့ကြီးဒီရှင်ကြီးအားဒီမှန်အစီအဘူလိုဝေးဒီမှာခန္ဓာကြီးပြည့်တယ်တော့ကျွန်တော်တို့ဘုရားကတရားကြီးသင်လာမယ်အမှတ်ရည်လို့နေတယ်ဖြစ်ပါလိမ့်ဒီရှင်အားပြည့်ကြီးရှင်ကြီးအားဒီမှန်ကြီးအစီအဘူလိုဝေးဒီမှာခန္ဓာမှာသင်အောင်ဆက်ရကျိုးပန်းဆောင်ပြီးတော့ဒီရာမင်းကြီးတော်လည်းမှာရဟန်းပြတော်အရှင်သုဝနာမိသားချင်းပြတော်ပြန်နေအဲလိုပြတော်ဥပ္ပဒါကကျောင်းထဲမှာကြည့်ကြဖို့တော့ဒုတော်ပြတော်ပြန်နေအဖက်ကမှဝိုင်းဝန်းဆောင်ကိုကြတော်ဓမ္မမိတ်ဆွေလူကြီးများပေါင်းလို့အားလေအထူးပဲကျေးဇူးတင်ဝမ်းမြောက်မိပါကြောင်းမတန်းတင်ဂုဏ်ပြုစကားပြောကြပါလေဒီကျေးဇူးရှင်အခါကျရင်ဒီဦးချင်းကြီးရဲ့ဒီမှန်ကြီးသင်္ပါပြုလို့လည်းအာရှိရဘုရားဝယ်ခန္ဓာကြီးမှာသင်္နာဝဲပြီးပြီးမှကျွမ်းရောက်လာကြတော့ဓမ္မမိတ်ဆွေသင်္နာလူသင်္နာများအပေါင်းဓမ္မမိတ်ဆွေတွေများလူကြီးများအပေါင်းတို့အားလည်းသူ့သုံးကြရတဲ့ကြောင့်ကျွန်တော်လည်းကိုယ်ပဲဝမ်းမြောက်ဝမ်းသာစီစီနေပါလေဒီလိုတော့တော့ဘုရားနဲ့ဆိုရင်လာကြမှာသာပြီးဒီလိုဘုရားကမှသာပြီးစတဲ့ခွင့်နဲ့တရားတွေလေဒီလိုကျင်အဖပြရေးချင်းတွေအခုဝိပဿနာဉာဏ်ညာဒီနေ့ဆိုရင်50ရှင်းနေတိုင်းဆိုပါပြီ။ကြာကြီးဒီကြောင့်ဖွင့်လိုက်တဲ့အခုဝိပဿနာဉာဏ်ကြီးဟာဘုခိထိုးခြင်းမှာခက်ခဲများစွာနဲ့ဒီလိုကျင်အဖပြရေးကပြုတ်ကြရလို့လားလူများတရားရသိခြင်းဆိုတဲ့ဒီအချက်ကိုရှင်းနိုင်ပြီးသူကဆောင်ရွက်ခဲ့တဲ့ကြောင့်ဘုခိထိုးခြင်းကမှာလေနေ့စဉ်သင်္ကန်းလာပေါင်း၄000ခါသင်္ကန်းတရားတော်များကိုနာကြားပေါ်ရခဲ့ကြတဲ့အတွက်ကြောင့်လူထောင်ပေါင်းတောင်းပေါင်းများစွာတို့ဟာဒီလိုများစွာပဲကျင့်ကြရပါလေဘုရားမြတ်စွာဘုရားရဲ့သာသနာတော်တွေမှာမြတ်ဉာဏ်ပူဉာဏ်နိဗ္ဗာန်ဆန္ဒမြတ်ကိုရရကြောင်းကျိုးပန်းကြရပါဒီရည်ရများစွာသိရှိရပါလေဒီရည်ရများကောင်းကြပါလေ
ဒီကတော့ဒီမှန်းချက်ပိုင်းနေတော့မင်းရဲ့ပုံစံနိဗ္ဗာန်ချမ်းသာမြတ်ကိုလင်းဉာဏ်လွယ်လင်းလူကိုရရှိဖို့ဖြစ်ပါလေကျွန်တော်ဘုခုဝိပဿနာဉာဏ်နည်းနဲ့ပြန်ပြီးဥပ္ပဒေရှိတာတော့ကျွန်တော်ဘုခုဝိပဿနာဉာဏ်တော်ကြီးကိုဒီဓမ္မတရားအလုံးစုံကိုခေါင်းစဉ်ဆက်ထုတ်ဖို့နဲ့သင်ကြားရတာဖြစ်ပါလေဒီနံခေါင်းစဉ်တစ်ခုချင်းကိုလည်းပါဠိလိုအထာဂရဒီကလိုပြီးသမတတ်တဲ့ဒီဝါကနားလည်ဖို့ပေါ့ဟောအသေးစိတ်စနစ်ရသင်ကြားရတာဖြစ်ပါလေသူတို့ကြောင့်မလို့လည်းကျွန်တော်တို့ဒီနံတို့ပြန်လာများစွာအကျိုးများစွာရရှိကြပါလေဒီနေ့မကပါဘူးဒီလိုချင်းအကြံပြုခြင်းတွေဟာညုံနေကြီးမားစွာနဲ့နောင်လူတို့ဒီလေးရတကယ်ဝိရအောင်ဆိုလို့ဒီလိုနဲ့ဒီနာမတိတ်ကျိုးကိုညမှာယူတာဒီနေ့တရားတော်ကြီးကိုအံသွင်းယူပြပါလေဒီအတွက်ကြောင့်မလို့လည်းကျွန်တော်တို့ဟာဒီတဲ့လူနဲ့ဒီနေ့တရားတော်ကြီးကိုနောင်လူကနာကြဖို့ကြားရပါလိမ့်ဒီလိုချင်းဖားကြရဲ့ကိုယ်ကြီးများတော့ကျွန်တော်တို့အခုတဘောတာမကပါဘူးမိဂံလျောင်းမချင်းကျွန်တော်တို့အတွက်အကျိုးများစွာရရှိကြပါမယ်။ဉာဏ်တရားတော်ကြီးကိုလည်းဝိနိဗ္ဗာန်လေးကအနေလုံးလုပ်ရမယ်။အာတာဘုဒ္ဓရှင်ဘောကအနေလုံးလုပ်ရမယ်။ကလျာဏဘုဒ္ဓရှင်သုဒ္ဓသောတာပန်ဖြစ်အောင်အာမဂံသင်ပေးထားတဲ့သင်္ကန်းကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်လုံးမတန်ပါပဲကျေးဇူးကြီးမှလာတဲ့အတွက်ကြောင့်ကျေးဇူးရှင်အားပြန်ပြီးဥကျင့်ရှိတာအနန္တကျွန်တော်တို့အနန္တကျေးဇူးရှင်တွေဖြစ်ပါတော့တယ်။ကျေးဇူးရှင်ရဲ့အားပြန်ပြီးဥကျင့်ရှိတဲ့သင်္ကန်းတရားတော်ကြီးနာကြားခွင့်ရတယ်ကျေးဇူးများစွာရရှိခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့သင်္ကန်းသူသင်္ကန်းသားများရတယ်။ဆရာကြီးကြည့်ရင်တော့သင်္ကန်းတရားတော်ကြီးကိုသိတဲ့ပြီးအောင်ကျွန်တော်တို့ရှင်ပွားများရမှာဖြစ်ပါမယ်။တို့လူဆရာကြီးဖြစ်ပြီးတော့သင်္ကန်းသားများတိုးပွားအောင်သင်္ကန်းမတက်ဘူးပြီးတော့သင်္ကန်းကြီးမမကြီးများလည်းသင်္ကန်းတက်ဖြစ်အောင်ဓမ္မရဏကြည့်ကြပါဖြစ်ပါလေ။ကျွန်တော်ဒီဆက်လုံးကဆန္ဒပြုရပါလေ။ကျွန်တော်အနေနဲ့လည်းသိသိချင်းအဖတ်ပြန်ရတရားကြည့်လူပြန်ကြည့်ဆက်တော်နေပြီ။သိသိချင်းအဖတ်ပြန်ပြီးဥစ္စာကြီးရဲ့မူဝါဒလမ်းစဉ်တိုင်းလည်းကျွန်တော်တို့ဘုရားဝိပဿနာသင်္ကန်းဝင်တုတဲ့ကြောင့်ဟောရေးဩက္ကမကြီးဖွဲ့လို့ပါ။ဒီလိုကျမှကျရင်သင်္ကန်းဝင်များပေါ်မှာလက်ပြီးဆောင်ရွက်ပေးရရှိနေပါလေ။ကျွန်တော်တို့ဘုရားဝိပဿနာသင်္ကန်းဝင်များတုတဲ့ကြောင့်ဟောရေးဖွဲ့လို့ပါမရှိတဲ့ကြောင့်ဒီငါးလမ်းညပေါ်တန်နေတော့ဒီရှိပါလေဘုခုဝိပဿနာဉာဏ်ဝိညာဉ်တိုးတက်ပြောင်းသွားရေးပွဲလို့ဟောကမှာဒီလားဉာဏ်နာတူချင်းထားမှာတော့ဉာဏ်ဝိညာဉ်တူထားမှာတော့အလူကိုများပေါက်ခံနေလို့မရှိသေးဘူးနောက်မှလည်းမိတိကြောင်းပြတဲ့နေရာဒီလိုကောက်ခံရင်ပြုလို့မဟုတ်ဘူးဆိုတော့ဒီလေးပြောကြလို့ပါလေတို့လူဘုခုဝိပဿနာဉာဏ်ဝိညာဉ်တိုးတက်ပြောင်းသွားရေးပွဲလို့ပါဒီစင်လာတိုင်းလည်းဒီနေ့တရားတစ်ခုညကိုအခမဲ့ဓမ္မဒါနဖြစ်ကိုယ်လေးလိုနောင်နှစ်ပေါင်းများစွာမှာလည်းဓမ္မဒါနဒီဆက်လက်ကိုယ်လေးတော့မှာဖြစ်ပါလေ။တို့သူဒီနေ့တရားတစ်ခုညကိုဒီနေ့တရားတစ်ခုညမှာတောင်းချပြီးများဖြစ်လို့တော့အောင်ဒီနေ့ဟောတဲ့အတိုင်းကိုဒီကျွန်တော်တို့ထုတ်ဝေဖြန့်ပြီးတော့သံမိုးနဲ့ရှော့လို့ဒီနေ့ဒီနေ့များဓမ္မမိတ်တွေများအားဒီနာကရေးကိုမြောက်ပြီးတော့အဲ့ဒါချင်းပြီးတော့ဖြစ်တယ်ဆိုတဲ့တော့ဟိုကြောက်လာကြတော့သင်္ကန်းပြီးပြီးမှသင်္ကန်းနဲ့ဓမ္မမိတ်တွေအောင်ပြီးပြရပါမယ်။သင်္ကန်းဝင်များအပြီးပြီးနေနေတယ်ပဲလူအချင်းနဲ့ရှိပါတယ်ကျွန်တော်လည်းပုဂ္ဂိုလ်ဘယ်နဲ့သင်္ကန်းဝင်များတိုးတက်ကြောင်းပေါ်ဆွေးလို့ဆွေးတယ်နေတော့ကျွန်တော်လည်းပြင်မှန်ပါပြပါပါမယ်။ဒီသိရင်ဖတ်ပြန်ပြီးကိုရှင်းရှိရဲ့ဒီမိုင်းပြင်မှပြီလို့တော့အစီအအောင်လို့ခန္ဓာကြီးပါကြောက်လာကြလို့များဆရာတော်တန်ခါတော်များကြောက်လာကြလို့သင်္ကန်းပွဲတည်ပြီးမှသင်္ကန်းလူသင်္ကန်းသားများပေါင်းနေတော့ကြောက်လာကြလို့ဓမ္မမိတ်ဆွေလူတွေပေါင်းတော့ကိုယ်သိတဲ့ကျမ်းမှာဆန်းလာတယ်မင်းတို့ဘုရားနိဗ္ဗာန်ဆန်းလာတယ်ဘုရားတို့ဆုံးအရင်ကတို့မျက်မှောက်ပြုနေကြပါလေလို့သူတော်မြတ်တာဘုရားလည်းဒီလိုဆိုတယ်မာသရာပြောပြပေးပါလားဒေသာစွာအကြပါခင်ဗျာဟုတ်ကဲ့ဆရာကြီးရဲ့လူတိုင်းဆရာကြီးရဲ့အလ
ကြတို့ဒီပါလေကိုတော့လက်မောင်း20နဲ့9လေးတော့25လောက်ခါပါအတိုင်းရမကောင်းအတိုင်းမကောင်းဘူးဒီမှာလည်းကိုလို့ပြဟုတ်မှသွားဘူးပါအဲ့ဒါဒီလိုဖြစ်ဒီဒီစကားတော့မဟာမိတ်ကုသိုလ်နဲ့လောကအမိတ်ကုသိုလ်ဒီမှာဖြစ်ပါတယ်။ဒါကြောင့်အောင်းမြန်မာပြည်ဘုရားဥပဒနာတရားဝါဒတုတက်ပြန်ပေါ်ရေးဖွဲ့ချုပ်ဥက္ကဋ္ဌဘုရားဆုံးမှာဒီလမ်းကျုပ်ကိုကျစ်ဆက်ခွေပြာအားဆရာတော်များထံဆက်ကပြရပါဗျာလေးစားတော့ပန်ကြပါ